BTS ဆိုတဲ့ Bangtan Boy ကိုရီးယားမှာအရန်နာမည်ကြီးတဲ့ K-pop music ကိုလွှမ်းမိုးတာတဲ့ကိုရီးယားနိုင်ငံအစိုးရတွေအကတွေဆိုပြီးသူတို့အများကြီးထိန်းချုပ်ထားတယ်။သူတို့ရဲ့အောင်မြင်မှုတော်တော်များများသိကြတယ်။ဒါပေမဲ့သူတို့အောင်မြင်မှုရဲ့နောက်ကွယ်ကျွန်တော်တို့မသိသေးတဲ့နှိပ်စက်ခံရတာတွေအောင်မြင်ပြီးွားတော့မှနှိပ်စက်ခံရတာတွေစားကျင်တာမစားရတဲ့အခြေအနေတွေအများကြီးရှိသေးတယ်။အဲဒီကြောင့်ဒီနေ့ဗီဒီယိုမှာကျွန်တော်ပြပြပေးသွားမယ်။BTS ကိုနိုင်ငံတိုင်းကလူတွေအများစုကြိုက်ကြတယ်ဆိုတော့ဘယ်နိုင်ငံပဲဖြစ်ဖြစ်ဗျာဆိုတော့အများစုကြိုက်ကြတယ်အမိန်ကလေးအများစုဗျာဒါဆိုယောက်ျားလေးတွေချောလို့ပဲကျွန်တော်ထင်ပါတယ်ယောက်ျားလေး9ယောက်ခိုင်းထဲမှာနည်းနည်းလေးတော့ရုပ်ရည်ရှိတဲ့ပုံစံလေးတွေမှာသူတို့နည်းနည်းရုပ်ဖြောင်းတဲ့ပုံမှာတော်တော်များများလည်းကြိုက်ကြတယ်ဆိုတော့ဒီတခြား BTS ကိုရီးယားစကားနားမလည်တဲ့လူတွေတောင်မှဒီ music နဲ့ပတ်သက်လာပြီဆိုရင် BTS ကိုအရင်သဘောကျတာကိုသွားတွေ့ရတယ်ဆိုတော့ K-pop music ထဲမှာဒီ BTS တို့ Blackpink တို့ဟာအရင်ကနာမည်ကြီးတဲ့ list တွေထဲမှာပါလာတယ်BTS ရဲ့ member တွေကိုတွေ့ကြည့်မယ်ဆိုရင်ယောက်ျားလေး9ယောက်ရှိတယ်အဲ့ထဲမှာ rapper 3ယောက် vocalist က4ယောက်ရှိတယ်ဆိုတော့ BTS ထဲမှာဘသူတွေပါလဲလို့မေးတယ်ဆိုရင်ကျွန်တော်ဒီနေ့မှာနာမည်တွေတနည်းပါးပါးမှားတာလေးရှိပါဆိုတော့ကျွန်တော် Korean slang ကိုကျွန်တော်သိမသိတဲ့အတွက်ဒီတော့တယောက်က Jin ရှိမယ်နောက်တယောက်က Sugar ရှိမယ်နောက်တယောက်က J-Hope ရှိမယ်နောက်တယောက်က RM ရှိမယ်နောက်တယောက်က V ရှိမယ်နောက်တယောက်က Jimin ရှိမယ်နောက်တယောက်က Jungkook ဆိုပြီးရှိမယ်ဆိုတော့ကျွန်တော်ကတော့ဒီ Korean slang ကိုကျွန်တော်မသိတဲ့ပုံမှာဒီနေ့လေးမှာကျွန်တော်အမှားတွေပြောမိနေတယ်ပြောမိနေတယ်ဆိုတော့အဲ့ဒါလေးတွေမှားတယ်ဆိုကျွန်တော်နည်းနည်းလေးခွင့်လို့ပါဆိုရင်ကျွန်တော်ပြောပြခြင်းဆိုတော့ဒီကျွန်တော်တို့ဒီ K-pop music ထဲမှာဖြစ်လာတဲ့ဒီ BTS အဲ့ BTS ကဘယ် entertainment ဖြစ်တာလဲလို့ပြောဆိုရင် big hit ဆိုတဲ့ entertainment ဖြစ်လာတာကျွန်တော်ဒီ K-pop music ရဲ့ rule ကိုသတ်ကြည့်မယ်ဆိုရင်ဗျာ10နှစ်17နှစ်17နှစ်အဲ့ဝင်းကျင်လောက်တည်းရောက်ပါသူကစာချုပ်နဲ့ခေါ်သွားတာဒီကလေးကိုနောက်10နှစ်အတွင်းသူတို့အောင်မြောင်လို့ပေးမယ်ဆိုတော့သူတို့ကတော့ဘလို့ဘလို့ season ပေးအဲ့လိုခေါ်သွားတဲ့အခါကျရင်အထဲမှာသူတို့နှိပ်စက်မှုတွေဒုက္ခပေးမှုတွေအများကြီးကြုံရတယ်ဗျာဥပမာကျွန်တော်ပြောရမယ်ဆိုရင်အဲ့9ယောက်လုံးသူခေါ်သွားတယ်ခေါ်သွားပြီးတော့မှအဲ့9ယောက်တည်းကလုံးဝအပြင်ထွက်လို့မရဘူးအပြင်လူတွေနဲ့လုံးဝတွေ့လို့မရနောက်ဆုံးကုန်ပြောရမယ်ဆိုရင်သူတို့မိဘတွေတော့သူတို့အဆက်အသွယ်လုံးလို့မရတဲ့အခြေအနေတွေအများကြီးရှိနေသေးတယ်။သူတို့အခုလက်ရှိလုံးဝအောင်မြင်သွားပြီဗျာ။ဒါပေမဲ့လုံးဝအောင်မြင်သွားတော့မှတရက်ကို12နာရီသူတို့ training လုပ်နေရတော့တရက်ကို12နာရီအောင်မြင်သွားပြီနော်။အခုလက်ရှိ K-pop တွေမှာ BTS ဆိုတာအရင်နာမည်ကြီးတဲ့လူတွေဖြစ်လာပြီ။ဆိုတော့အဲ့ထက် member တွေကတော့အရင်နာမည်ကြီး။ဒါပေမဲ့တရက်ကို12နာရီသူတို့ training ယူနေရတော့မယ်။သူတို့2010ကနေစပြီးတော့အဲ့9ယောက်ကိုခေါ်ရတယ်ခေါ်ရပြီးတော့ဒီ Beat Hit ဆိုတဲ့ entertainment သူတို့စပြီး train ပေးတယ်အဲ့ train ပေးတဲ့အခါမှာ2013မှာ album တစ်ခုထွက်လာတယ်အဲ့ဒါ No More Dream ဆိုပြီး album တစ်ခုထွက်လာတယ်အဲ့ album မှာသူတို့တွေအရင်ကနာမည်ကြီးတယ်ကျွန်တော်ကပြောခဲ့သလိုမျိုးပဲဆိုတော့အခု2010ကနေပြီးတော့2024ထိအခုဖွဲ့စည်းရတဲ့အဖွဲ့အစည်းကြီးရမယ်ဆိုတာ14နှစ်ကာလပတ်လုံးသူတို့အဖွဲ့အစည်းကလုံးဝမပြည့်စုံဘဲနဲ့ identity ရှိနေတာကကျွန်တော်တို့အရင်ကလေးစားဖို့ကောင်းတယ်ဘာဖြစ်လို့ဆိုတော့ဥပမာ relationship တစ်ခုကိုကျွန်တော်တို့တွက်ကြည့်ပါဆိုတော့နှစ်နှစ်သုံးနှစ်ဆိုတော့တော်တော်များများ ਈ လာကြပြီဗျဒီ14နှစ်မှာလေဒီ9ယောက်လုံးနဲ့လုံးဝအဆင်ပြေအောင်နေတယ်ဆိုရရဗျာ။ရန်ဖြစ်မှုတွေတခုမှမရှိဘူး။အဲ့ဒါတွေအကုန်လုံးကျွန်တော်လေ့လာကြည့်မယ်ဆိုသူတို့ကအရန်ကိုအဆင်ပြေတယ်မတ်ကျူအဖြစ်တယ်လို့လည်းပြောတယ်။နောက်တစ်ခုကဒီကျွန်တော်တို့အထက်ရရှိတဲ့မှာ9ယောက်လုံးပါဗျာ။ပရိသတ်တွေသူတို့စကားလာပြောတယ်နာမည်ပြက်လုံးဝမရှိဘူး။ဟိုလူတယောက်ဆိုတာသူတို့အတွက်ဟုတ်လားဆိုပြီးတော့ကျွန်တော်တခါလေးကြိုက်တွေးမိတယ်။သူတို့မှဒေါသထွက်မှုမရှိဘူး။သူတို့မှအရန်တိမ်မှုတွေအရန်ယဉ်ကျေးတယ်ဗျာ။တယောက်ယောက်စကားလာပြောရင်လည်းအေးအေးဆေးဆေးပြန်ပြောနိုင်တယ်။သူတို့တွေအကုန်လုံးမှရှိတယ်အကုန်လုံး positive vibe တွေပဲရှိနေတာ။ဒါပေမဲ့အပြင်မှာကျွန်တော်တို့ K-pop music ထဲဝင်ပြီးတော့တက်သိသွားတဲ့လူတွေအများကြီးရှိတယ်ဗျာ။ဒါပေမဲ့အဲ့ဒါတွေအကုန်လုံးကကျွန်တော်တို့ကအကုန်လုံးတွေ့နေရတဲ့အလိညာတွေပဲ။ကျွန်တော်တို့ဒီ K-pop မှာကျွန်တော်တို့မြင်နေရတာတွေအကုန်လုံးကလှလှပပလေးတွေဖြစ်ပေမဲ့ကျွန်တော်တို့ရဲ့မသိတဲ့နောက်ကွယ်မှာသူတို့ခံစားနေရတဲ့ခံစားချက်တွေအများကြီးရှိတယ်။အဲ့လလပပရဲ့နောက်ွယ်မှာကျွန်တော်တို့မသိတဲ့ခံစားချက်တွေကဘာတွေလဲကျွန်တော်ထပ်ပြီးပြောပြပေးပါဦးပြန်နောက်တစ်ခုကဒီ K-pop music ကရှိရဒီ BTS ကိုသတ်ကြည့်မယ်ဆိုရင်တို့တွေအလှူတွေအများကြီးလုပ်တယ်ဗျာအရန်နဲ့ချမ်းသာတယ်တယောက်ဝင်ငွေကနဲတာမဟုတ်ဒါပေမဲ့အဲ့ဒါတွေအကုန်လုံးတို့ရှိနေပြီမဲ့လေတို့တွေလုံးဝအဲ့ဒီကနေထွက်လာလို့မရအောင်ဘာဖြစ်လို့ထွက်လာလို့မရတာလဲဆိုတော့စာချုပ်မှာထိုးရတယ်လက်မှတ်တစ်ခုကြောင့်တို့ပထမဆုံးစဝင်သွားပြီဆိုရင်ပထမဆုံး3နှစ်မိဘနဲ့လုံးဝအဆက်အသွယ်လုပ်လို့မရအောင်နောက်ပိုင်းကျရင်တို့ဘာတို့ training နေပေးတာတဖြည်းဖြည်းနဲ့ဘလို့ဖြစ်လာလဲလို့မေးဆိုရင်တို့တွေလုံးဝဖုန်းသုံးလို့မရအောင်အပြင်လူနဲ့စကားပြောလို့မရအောင်အပြင်မိန်းကလေးနဲ့တို့ date လုပ်လို့မရအောင်အပြင်မိန်းကလေးနဲ့တို့အပြင်ချစ်ကြိုက်လို့မရအောင်အပြင်သွားလို့မရအောင်တို့စားကျင်တာပဲစားရမယ်သူတို့ပြောတာပဲစားရမယ်သူတို့ကကျင်ကကိုင်းရမယ်ဘလို့ကဘလို့ပုံစံနဲ့ကဆိုအဲ့လိုပုံစံနဲ့ကပေးရမယ်ဆိုတော့အဲ့လိုမျိုးထိန်းချုပ်မှုတွေအများကြီးရှိတဲ့ပုံမှာသူတို့ကိုယ်တိုင်ရောပျော်ရွှင်ပါမလားကိုယ့်ကိုစဉ်းစားကြည့်ပါကျွန်တော်ကပြောခဲ့တဲ့ဒီ BTS တွေက V ဆိုတဲ့တယောက်အဲ့ V ဆိုတဲ့တယောက်သူ Instagram စဖွင့်နာနေရောဗျာသူ Instagram စဖွင့်ပြီး52မိနစ်မှာ Instagram account သူစဖွင့်လိုက်တယ်52မိနစ်မှာသူရဲ့ follower 1 million 52မိနစ်ပဲရှိသေးတယ်သူ follower 1 million သူတို့ channel run လာတာတစ်နှစ်ကျော်ဝင် subscriber တစ်သိန်းကျော်ပဲရှိသေးတယ်ဗျာဖြစ်နောက်တစ်ခုကဘာလဲလို့မြင်ရစေသူ follower နောက်4နာရီကိုဘယ်လောက်ဖြစ်သွားလဲလို့ဆို10 million ဖြစ်သွားတယ်ဗျာတစ်နာရီတော့မပြည့်သေးတဲ့အချိန်မှာ1 million ဖြစ်သွားတယ်4နာရီအချိန်တွင်းမှာသူရဲ့ follower 10 million follower ဆိုတော့နည်းတာမဟုတ်ဗျာဆိုတော့အဲ့လိုဖြစ်လာတဲ့ပေါ်မှာဘာဖြစ်လဲဆိုတော့သူမှာရှိတဲ့ fan base ကအရန်ကိုများတယ်သူတို့ပြီးတော့ဒီ music has no language ဆိုတဲ့ပြောတဲ့အတိုင်းပဲကိုရီးယားတချို့လည်းကျွန်တော်တို့နားမလည်ပေမဲ့လည်းကျွန်တော်တို့နားထောင်တယ်ဘာဖြစ်လို့လဲဆိုရင်ဒီ music မှာကျွန်တော်တို့ language မြင်ကျွန်တော်ဘာသာစကားကိုနားမလည်ပေမဲ့လည်းကျွန်တော်တို့အဲ့ဒါကိုသဘောကျတယ်ဗျာကျွန်တော်ဒီစိုးပုံစိုးနီးသဘောကျတာပဲဖြစ်ဖြစ်အကသဘောကျတာပဲဖြစ်ဖြစ်ဆိုရင်ကျွန်တော်တို့အဲ့ဒါကိုသဘောကျပြီးနားထောင်တတ်တယ်
နောက်တစ်ယောက်ကဒီ K-pop တွေကမွန်ဘိန်းဆိုတဲ့တယောက်ဗျာ तू ကအရန်ကိုချော်တယ် तू တက်က20ကျော်လေးပဲရှိသေးတယ်အရန်ကလည်း तू K-pop ထဲမှာအောင်မြင်နေပြီဒါပေမဲ့သူ့ကို तू တက်သေးသွားတယ်ဘာဖြစ်လို့တက်သေးသွားရလဲလို့မေးတယ်ဆိုရင်အဲ K-pop ထဲမှာပဲအခုလက်ရှိဒီ K-pop တွေဝင်ပြီးတော့ပြန်ထွက်လို့မရလို့တက်သေးသွားတဲ့လူတွေအယောက်ပေါင်း30ကျော်ရှိတယ်ဗျာဆိုတော့သူတို့မှကျွန်တော်တို့ကြည့်မယ်ဆိုရင်မိန်းမကိစ္စအရှုပ်ရှင်လုံးဝမရှိဘူးအဲ့ထက် K-pop တွေကလူတွေမိန်းမကိစ္စအရှုပ်မိန်းကလေးဆိုလည်းယောက်ျားလေးကိစ္စအရှုပ်ရှင်နေဘာသာမှမကြောက်ဘူးဗျာလို့တခြားနိုင်ငံ artist တွေဆိုကျွန်တော်တို့တွက်ကြည့်လို့ရတယ်ဥမာဘယ်မိန်းကလေးကဥမာ Jesper တို့တောင်ဂျာထဲမှာပြဿနာဖြစ်သွားတာတွေကျွန်တော်တို့အများကြီးကြုံရတယ်ဗျာဒါတော့ international တွေဗျာကျွန်တော်အမေရိကလိုနေရာမျိုးတွေမှာသူတို့ရိုက်တဲ့ရုပ်ရှင်တွေရုပ်ရှင်လောကသားတွေတော့မှာသူတို့တွေ main market ကိစ္စတွေနဲ့မကင်ဘူးဒါပေမဲ့သူတို့ကိစ္စကြတော့ဒါသူတို့အပိုင်းမှာဘယ်သူနိုင်တာဘယ်သူရှုံးတာတော့ဒါသူတို့ပဲဒါပေမဲ့ဒီကျွန်တော်တို့ဒီ Korea K-pop ကိုတွက်ကြည့်မယ်ဆိုရင် main market ကိစ္စနဲ့ပတ်သက်ပြီးတခုမှနာမည်ပြတ်မှုမရှိဘူးပြီးနောက်တစ်ခုကသူတို့စကားအပြောဆိုရင်သူတို့ယဉ်ကျေးမှုတွေရှိတယ်သူတို့အယံကိုယဉ်ကျေးတယ်အယံကိုကောင်းကောင်းမွန်မွန်နေလောက်ကြတယ်အဲ့ဒါဘာဖြစ်လို့လဲလို့မေးရဆိုရင်ကျွန်တော် big hit လို့ပြောတဲ့ entertainment ရဲ့နောက်ွယ်ရပေးတဲ့ pressure တွေကြောင့်ဆိုတော့သူတို့ pressure တွေကဗျာအဲ့လိုမျိုးတခုတနေရာမှာသူတို့ပြန်ပြောမိပါတယ်ဆိုတော့သူတို့နောက်မှာတန်ခတ်ခံရတာတွေအများကြီးရှိတယ်ကိုမကူဗျာနေမကောင်းဖြစ်နေရင်ပဲဖြစ်ဖြစ်သူတို့မှာ emotion ဆိုတာမရှိဘူးမင်းတို့ဒီလောက်ထိငါစာချုပ်ချုပ်ပြီးခေါ်လာတယ်မင်းကငါကြုံပဲဆိုတော့အဲ့သဘောတရားတန်နေမယ်သူတို့ဆက်ဆန်တာဗျာဒီနောက်တစ်ခုကျွန်တော်ပြောရမယ်ဆိုကိုကယုံမချိုးဘူးဗျာဒါပေမဲ့ K-pop တဲ့ကိုဝင်သွားရင်ဆိုရင်ဘာလို့လဲသူတို့မျက်နှာ surgery လုပ်တယ်ကိုမလုပ်ချင်လဲသူတို့လုပ်တယ်ကိုမှအဲ့ကိုပြောပြဖို့တော့ကိုမှ rise မရှိဘူးဥပမာကျွန်တော်ပြောရမယ်ဆိုကျွန်တော်ခန္ဓာကိုဗျာကျွန်တော်စားရင်တောက်ချင်လို့ကျွန်တော်ပစ္စည်းဟိုဟာ pizza ကိုစားချင်တယ်ဆိုကျွန်တော်မှာစားပိုင်ခွင့်ရှိတယ်ဒါပေမဲ့ K-pop တွေကလူတွေလုံးဝစားပိုင်ခွင့်မရှိဘူးဘာဖြစ်လို့လဲဆိုသူတို့မှာဗျာသူတို့အဲ့ big hit ဆိုတဲ့ entertainment ပဲကျွေးတာပဲသူတို့စားရတာအဲ့ထက်ပိုပြီးသူတို့စားလို့မရဘူးဗျာပြီးနောက်တစ်ခုစားလဲစားလို့မြောင်နောက်တစ်ခါ weight ကသူတို့လိုချင်တဲ့ပုံစံပဲကိုကထားပေးရလားတကီလိုလေးတက်တာနဲ့ကိုအဲ့ဒါပြဿနာအကြီးဖြစ်နိုင်တယ် fine ကြီးကောင်းတယ်ပြီးတော့သူတို့မှရှိတဲ့ mobile phone တွေအကုန်လုံးတိမ့်တာတယ်ဖုန်းတွေအကုန်လုံးတိမ့်တာဘာဖြစ်လို့တိမ့်တာလဲလို့မြင်လို့သူတို့အာရုံလွဲသွားမှာဆိုလို့ဗျာဘာဖြစ်ကျွန်တော်တို့ဒီ entertainment ကိုလုပ်တဲ့အခါမှာသူတို့အကရီကိုတရက်12နာရီကနေ15နာရီထိသူတို့တွေလေ့ကျင့်လာရတယ်အဲ့လိုလေ့ကျင့်လာတဲ့အပေါ်မှာဒီတခြားဘက်ကိုအာရုံလွဲသွားမှာတယ်တခြားကောင်မလေးထားပြီးတော့ဒီဘက်ကိုထွက်သွားမှာတယ်သူတို့အရန်ကြောက်တယ်ဆိုတော့စာကြုပ်ထဲကသဘောတရားအတိုင်းမှာသူတို့ရအောင် plan ပေးရတယ်ရအောင်စီစဉ်ပေးရတယ်ဆိုတော့ကျွန်တော်တို့ဒီ K-pop ကိုကြည့်မယ်ဆိုရင်ဗျာတော်တော်များများအထင်ကြီးကြတယ်ဘာဖြစ်လို့လဲဆိုရင်ကျွန်တော်ဒါ American သမ္မတ Joe Biden ကိုတိုင်ရအောင်မှသူတို့လာပြီးတော့ဒီ BTS Army ကိုလုံးဝလာပြီး support ပေးတဲ့ပုံစံမျိုးတွေပါတယ်အများကြီးတွေ့ရတယ်ဗျာဆိုတော့အဲ့လိုမျိုးအခြေအနေပါတော်တော်များများအထင်ကြီးကြတယ် Okay BTS ဆိုတာအရန်ကိုနာမည်ကြီးရလို့ K-pop ဆိုတာကိုရီးယားမှာအများအရန်ကိုနာမည်ကြီးရဒီ Blackpink တို့ Lisa တို့ပါလို့ဆိုရင်အရန်ကိုတာယာတဲ့ဘဝမျိုးတွေပိုင်ဆိုင်ထားကြမယ်ဆိုပြီးတော်တော်များများယူဆကြတယ်ဒါပေမဲ့သူတို့တွေရဲ့နောက်ကွယ်မှာအများကြီးရှိနေပါသေးတယ်ဆိုတော့အောင်မြင်မှုတက်လာလေတွေ pressure ကြီးနေတယ်ဆိုပြီးပြောလိုက်ရအခုကျွန်တော်ပြောရမယ်ဆိုရင်ဗျာကျွန်တော်ဒါအောင်မြင်တယ်လို့ကျွန်တော်ကိုယ်ကျွန်တော်မခံယူသေးဘူးဒါပေမဲ့အခုလက်ရှိကျွန်တော်ရဲ့ pressure ပါလေဆိုတော့ကျွန်တော် video တစ်ခုပုံမှန်တင်ပေးရမယ် pressure ဆိုတော့အဲ့လို pressure ကျွန်တော်မှရှိသလိုမျိုးပဲသူတို့မှလည်းသူတို့အောင်မြင်မှုကြီးလာတဲ့ပုံမှာ pressure ရှိတယ်ဒါပေမဲ့သူတို့ pressure ကြီးပူကြောက်ဖို့ကောင်းတယ်ဆိုပြီးကျွန်တော်စဉ်းစားမိတယ်ဘာလို့ဆိုတော့အဲ့လိုအောင်မြင်မှုရပြီးတော့အဲ့လို pressure ကြီးရနေတာတော့ဗျာလူဘဝရဲ့အနှစ်သာရပါသူတို့မလွတ်လပ်တော့လို့ကျွန်တော်ခံစားမိတယ်ဘာလို့ဆိုတော့သူတို့ဒေါသထွက်လေထွက်ပိုင်ခွင့်မရှိဘူးဗျာသူတို့စိတ်ဆိုးလဲဆိုးပိုင်ခွင့်မရှိဘူးလူဆိုတာအဓိကခံစားချက်ပုံမူတည်ပြီးတော့ပဲလူဖြစ်လာတာဆိုတော့အဲ့ဒီခံစားချက်ကတော့လုံးပိုင်ခွင့်မရှိဘူးဆိုလူဖြစ်ပြီးကျွန်တော်တို့ကဘာလို့ဖို့လဲပြန်နောက်တစ်ခုကသူတို့ထဲမှာတက်တည်သွားတဲ့လူတွေအများကြီးဆိုတာဗျာအဲ့ pressure မခံနိုင်လို့ပဲတက်တည်သွားတာဆိုတော့အခုစဉ်းစားကြမှာပါတော်တော်များများဒီ K-pop ရဲ့ဘွားတွေက live တွေကအရန်ပြောဖို့ကောင်းတယ်လို့သူတို့ဆိုတဲ့တချင်တွေဘလောက်ကောင်းလဲလို့မေးရဆိုရင်မှန်ပါတယ်လူတစ်ယောက်ကဗျာအကြောင်းအရာတစ်ခုတည်းကိုဇက်တိုက်လုံနေရဆိုတော့အောင်မြင်တာကတော့ဒါမုတ်ချပဲဗျာကျွန်တော်မလွဲမသေးပြောရတယ်ဥပမာကျွန်တော်ပြောရမယ်ဆိုရင်ဗျာမိတ်ဆွေရလောကစာပေလောကမှာအောင်မြင်နေဆိုစာပေလောကနဲ့ပတ်သက်ပြီးစာအုပ်ပဲဖတ်ပါစာအုပ်ပဲဖတ်ဘာလို့မှမလုပ်နဲ့စာအုပ်ပဲဖတ်တယ်ဆိုစာလောကမှာလုံအောင်အောင်မြင်လာလဲဆိုတော့ကျွန်တော်ပြောရ game လောကမှာအောင်မြင်နေလား game ပဲဆိုဂိမ်းပဲဆိုဘာမှမလုပ်နဲ့ဂိမ်းပဲဆိုရင်ဂိမ်းလောက်ကမှအောင်မြင်လာလိမ့်မယ်ဆိုတော့ကျွန်တော်ပြပြနေတာဗျအောင်မြင်ဖို့ဆိုရင်ကျွန်တော်တခုတည်းကိုမုတ်ချလို့တယ်ဇုတ်ချလို့တယ်ဆိုကျွန်တော်အောင်မြင်တယ်ဒါပေမဲ့ဘေးဟာတွေကျွန်တော်မလုပ်ဘူးဒါပေမဲ့ကျွန်တော်တို့ဒီလူဘွားမှာကျတော့ဘေးဟာမလုပ်လို့မရဘူးဗျကျွန်တော်အနေနဲ့ကြည့်မယ်ဆိုကျွန်တော်ဒါ YouTube ပါကျွန်တော်လုပ်ရမယ်ကျွန်တော်မှ family channel တွေရှိတယ်ကျွန်တော်တခြားဟာတွေအများကြီး like လေ့လာတယ် like ကြည့်ရတယ်ကျွန်တော်အကုန်လုံးဒီတစ်ခုတည်းမှာကျွန်တော်လုပ်လို့မရဘူးတကယ်လို့ဒီတစ်ခုတည်းဆိုကျွန်တော် 100% ပေးမယ်ဆိုရင်ကျွန်တော်မှ pressure ကြီးအကြီးရှိနေမှာကျွန်တော်တရက် video 3-4 ခုကျွန်တော်တင်နေမှာပဲအဲ့လိုမျိုးကြရင်ဗျပို့ပြီးဒီထက်အောင်မြင်လာလိုက်မယ်ဒါပေမဲ့အောင်မြင်လာတဲ့ motive ကျွန်တော်မှရှိတဲ့ pressure ကြီးကပိုကြီးလာလိုက်မယ်ကျွန်တော်အခုချိန်ပြင်သွားနေအခုတော့ဗျာတရက် video တစ်ခုတင်လာတော့မှကျွန်တော်အပြင်သွားနေတဲ့ချိန်ကျွန်တော်သွားလို့မရအောင်စားနေတဲ့ဟာတွေကျွန်တော်စားလို့မရအောင်ဘာလို့ဆိုတော့ကျွန်တော်မှ experience ရှိတယ်ဗျကျွန်တော်အလုပ်ဖြစ်လာတဲ့အပေါ်မှာတချို့ဟာတွေစွန့်လွတ်လိုက်ရတာတွေရှိတယ်ဆိုတော့အဲ့လိုမျိုးအခြေအနေမျိုးမှာသူတို့စွန့်လွတ်လိုက်ရတာကြီးကျွန်တော်အထင်ပိုပြီးကြီးမာတယ်တော်တော်များများအထင်ကြီးရတယ်လူတွေများစုအောင်မြင်နေဆိုရင်သူတို့ life မှာပိုပြီးတာယာဝါးပိုပြီးကောင်းဝါးလို့ထင်ကြတာဒါပေမဲ့အောင်မြင်မှုရဲ့နောက်ွယ်မှာသူတို့စွန့်လွတ်လိုက်ရတာတွေအများကြီးရှိတယ်ကျွန်တော်ကိုယ်တိုင်လည်းကျွန်တော်ရဲ့အကြိုက်ဆုံးအရာတွေအများကြီးစွန့်လွတ်လိုက်ရတာတွေလည်းအများကြီးရှိတယ်ဆိုတော့ကျွန်တော်ပြောပြနေတာဒီနေရာမှာ K-pop တို့ဘာလို့သူတို့အောင်မြင်တာတော့သူတို့ life ကျွန်တော်အရန်ကိုလေးစားတယ်သူတို့အောင်မြင်တာမှာဆိုတော့ K-pop ဒီ Blackpink BTS ကျွန်တော်အရန်လေးစားဘာလို့ဆိုကျွန်တော်ထက်အသက်နည်းနည်းလေးပဲကြီးတဲ့လူတွေကျွန်တော်ထက်အများကြီးအောင်မြင်နေတယ်ဗျာဆိုတော့အရန်ကိုလေးစားတယ်ဒါပေမဲ့သူတို့နောက်ွယ်မှာသူတို့ခံရတဲ့ခံစားချက်တွေကလူတွေမသိသေးလို့ကျွန်တော်ဒီဗီဒီယိုပြပြခြင်းဖြစ်ပါတယ်ဆိုတော့ K-pop နဲ့ပတ်သက်ပြီးဘလို့ထင်လဲမိတ်ဆွေအနေနဲ့ရောဆိုတော့သူတို့ရဲ့ခံစားချက်ဘလို့ရှိမှထင်လဲအဲ့ဒါကိုကျွန်တော် comment မှာမှန်းငယ်ပေးပါဦး thank you